ောင်းမင်္ဂလာပါခင်ဗျာစောင်းမျိုးစစ်စီစံနေကျေးဇူးပါတယ်ခင်ဗျာဒီဘက်စီစံမှာတော့ညမတန်တေးတန်ရှင်ရွှေရမင်းဦးရဲ့သူ့ရဲ့အနုပညာနဲ့ဂီတနဲ့ပတ်သက်တဲ့အကြောင်းတွေကိုမင်းမြန်တင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာမမင်္ဂလာပါမင်္ဂလာပါမလေးဟုတ်ကဲ့ပါမအယူဆုံးအမအနုပညာလောကတွေကိုစတင်ပြီးတော့ပေါ့နော်ရောက်ရှိဖြစ်ခဲ့ပုံနဲ့ဘယ်နှခုနှစ်လောက်ကရောက်လဲဆိုတာကိုစတင်ပြီးတော့ပါမမမအနုပညာလောကတွေကိုပြောရမယ်ဆိုရင်တော့2001 2002လောက်ကစပြီးတော့ဒါအနုပညာလောကတွေကိုစပြီးခြေလမ်းစပြီးဝင်တာပေါ့နော်ဒီနည်းပညာအလုပ်တွေကိုငငယ်လေးတည်းကဝန်ထမ်းတော့ပါခဲ့တာပေါ့ငငယ်လေးကတည်းကမမမမရပြောမယ်ဆိုရင်မမ6နှစ်သမီးလောက်ကတည်းကမမတို့အိမ်မှာအဖေဖေကဝိုင်းကောင်းဆောင်လေတင်းနူရင်းဆိုတဲ့အဖွဲလေးထောင်ထားတယ်ဟိုဦးလေးတွေဒေါ်တွေဟိုဆိုကြတီးကြကကြတယ်ဖေဖေကနော်အလုံးဖွဲတွေတီးလုံးတချင်းတွေတိုက်ကြတယ်အဲ့မှာမမတချင်းတို့အဲ့ပေါ့စူလိုက်ကားလိုက်ကလေးဆိုတော့လေအဲ့လိုမျိုးနဲ့မမကမြမသားတွေကိုစတင်ပြီးတော့ဒီတချင်းတွေကိုတရေတီးခဲ့တာပေါ့မမရဲ့အနီးကပ်ဆရာကတော့ဟိုအဖေပဲပေါ့ရန်ကုန်ရောက်မှမမရဲ့တင်ဆက်မင်းဆက်ကြားဆရာတော်ရတော့ဒါတကယ်လူပညာမိခင်နဲ့ဖခင်နဲ့အများကြီးပါပဲနော်ဟိုကြားဆရာတော်အမေမမအေးပေါ့ဟုတ်ကဲ့မဒီအမနီးပညာလောကတွေကိုစရောက်တော့ပေါ့နော်ပထမဦးဆုံးအတန်သွင်းဖြစ်ခဲ့တဲ့တချင်းကြောင့်လေးတည်ချင်ပါတယ်ဗျမတချင်းနေလဲဆိုမမအင်မတန်မြတ်နိုးငငယ်လေးကကြိုက်ခဲ့တဲ့မိမရဲ့တချင်းတွေကိုဟိုဆန္ဒကိန်းကြီးမောင်ချင်များဟုတ်ကဲ့နော်ကြာတော့ဒီမိဘကခဏဘယ်သူอยู่ပါမယ်ဟုတ်ကဲ့မနောက်ကြာတော့ဘာဘာဦးမြရဲ့မိုးမိုးဟုတ်ကဲ့နော်ကျတော့ပါပေါ့ကိုမျိုးချစ်သူဆိုပေမဲ့မတချင်းငါပေါ့ဟုတ်ကဲ့ဆက်ပြီးတော့တန်သွင်းတာဒီအမတချင်းတွေထဲမှာပေါ့နော်ကျွန်တော်တို့အာချစ်ထိပ်ပဲဆိုရယ်တချင်းလေးအရင်ကြိုက်ကြပါတယ်ဟုတ်တယ်မလေးအဲ့တချင်းလေးကဘာလို့ဆိုမင်္ဂလာပွဲတွေမှာဆိုရင်လေဒီတချင်းမပိုင်ဘူးပေါ့တချင်းလေးကလေအရင်ဟိုပေါ့ချစ်သူတွေပေါ့နော်လက်ထက်ကြတဲ့ချစ်သူတွေပေါ့ပေါ့သက်ဆုံးတိုင်ပေါ့နော်အင်မတန်ကောင်းတဲ့တချင်းလေးဖြစ်ပါတယ်မမလေး။အပိတ်သက်တည်းကလည်းနှစ်သက်တယ်။နှစ်သက်တော့မမတို့မင်္ဂလာပွဲမှာဆိုဒီတချင်းလေးကိုအမြဲတောင်းကြရပါတော့။ဒီလားတောင်းကြတော့အမဒီဘဘဦးလက်ထွတ်ရေးတဲ့ဒီတချင်းလေးကိုမမဒီစီစဉ်မှာမမတင်ဆက်ပေးချင်တာပါ။မအရင်နှောင်းလို့ကောင်းပါရဲ့ကျွန်တော်ဟုတ်ပါပြီပါမအော်နောက်ထပ်ကျွန်တော်တို့ပေါ့နော်အမတချင်းတွေရဲ့မှာပေါ့နော်အမပြန်ဆိုထားတဲ့ချစ်သူနေမည်ဆိုတဲ့တချင်းလေးအဲ့ဒီချင်းလေးလည်းအရင်ကြိုက်ကြပါရဲ့ပရိသတ်ဟုတ်တယ်မလေးအဲ့တချင်းလေးကကြတော့မလေးဟောပေါ့သူကဘဘဦးလေးညွန်ရေးဆက်ထားလေဟုတ်ကဲ့မပေါ့နော်ခုနှစ်သားသမီးနေငင်းချမ်းတဲ့နေမည်ဖြစ်ပါစေပေါ့အဲ့လိုရည်ရွယ်ချက်နဲ့ပေါ့နော်ဆူတောင်းလေးလေးဆိုတဲ့သဘောလေးပေါ့အမဟုတ်ကဲ့ပါအချမ်းဒီတချင်းလေးကိုလည်းအမတင်ဆက်ချင်တာYeah.
မတချင်းတွေထဲမှာပေါ့နော်ကျွန်တော်တို့မမရရလေးလည်းရှိနေတဲ့တချင်းပေါ့နော်အဲ့ဒီချင်းလေးကကြီးမြုပ်ွက်ကိုရှာဆွဲတဲ့ချင်းပေါ့မဟုတ်အဲ့ဒီချင်းလေးတိဆုပ်ဖြစ်တဲ့အကြောင်းလေးရဲ့ဘယ်သူရေးထားလဲမသိဘူးအဲ့ဒီမြုပ်ွက်ကိုရှာတဲ့ချင်းကလေဟိုပါဗောဂီတလောကမှာတကယ်သူပညာဖခင်ကြီးပါအဲ့ဖခင်ကြီးဘဝစနေရဥချစ်ဆိုရေးဆက်တည်ကုန်းထားတဲ့တချင်းအောင်မြင်ကြကြတဲ့တချင်းတစ်ပုဒ်ပေါ့နော်အဲ့ဒီတချင်းမမငယ်လေးကလေးကြိုက်တာဒီအမတီဆိုထားတဲ့တခြင်းတွေမှာပေါ့နော်။နောက်ထူးထူးခြားခြားလေးနဲ့နည်းနည်းမြူးတဲ့တခြင်းလေးတစ်ပုဒ်ပေါ့နော်။အဲ့ဒါမမောင်တတိမရှိဘူးဆိုတဲ့တခြင်းပေါ့။အော်မာလေး။အဲ့ဒီရှင်လေးလည်းရန်နာတော့ကောင်းပါလေ။ကောင်းတယ်မာလေး။အဲ့ဒီမမောင်တတိမရှိဘူးကတရေးဆရာကြီးဟိုမြမတန်ဘဘဦးမြင့်လင်းရေးဆက်ပြီးကုန်တာ။ဘဘကလည်းဒါမိန်းကလေးတွေမိန်းကလေးတယောက်ရဲ့ခံစားမှုလို့တော့မမထင်ပါတယ်။တခြင်းလေးရဲ့စာသားကိုမမခံစားပြီးတော့ဆိုထားတာ။ဖြစ်ပါတယ်။ရှိရှိနေတဲ့ဒီ sound music ပြည်သက်တွေကိုလည်းအမစကားလက်ဆောင်ပြောပြပါဦး။ဒီ season လေးကိုကြည့်နေတဲ့အချိန်အစပြီးတော့အားလုံးပြည်သူပြည်သားတွေရောဒီနော်ဒီအဖွဲ့သားတွေအားလုံးကျမ်းမာထိပေါက်နိဗ္ဗာန်တိုင်အောင်ရောက်ပါစေလို့မမအတချင်းလေးနဲ့ဆုတောင်းပေးလိုက်ပါတယ်။မောင်ငိုသိချစ်ထားပဲဘလောင်များချစ်တယ်လဲဆိုရင်ပြောပြရအောင်မယ်မောင်ရဲ့ဦးရဲ့yo a te le ga yo nong ni ya mo chin ni ba de re maung ga yo chi ye la lu me yu ma wu kwe chi lan ga khan nya nya dwe yin da chwe de de kwe ro me ni yo mo hou la pyo san pyo san le so de maung me kwe maung ta de mi shi wu maung maShiva, chitta ve mong tire, chinira ve mong tire.